မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဂျွန်လ9ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမိပါဒီနေ့သတင်းတွေထဲမှာတော့ရခိုင်ပြည်မောင်တော်အငူမော်လမ်းပေါ်မှာရှိတဲ့အင်းတင်နေကြားဆောင်တပ်ဖွဲ့ခွဲနတ်ခခ6စခန်းကြီးကိုအရခတက်တော်အေအေကအပိသက်သိမ်းပိုက်လိုက်ပြီးဖြစ်ပါရယ်ရေးမျိုးနယ်ထဲမှာစစ်ကောင်စီတပ်ကပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြပ်ရောက်ပောက်ကွဲမှုကြောင့်မိသားစုဝင်9ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါရယ်သတင်းလွှာရီထဲမှာတော့ကရင်ပြည်ကြားကလာအုပ်ချုပ်ရေးကောင်စီ IEC ကမြို့နယ်10ခုမှာအုပ်ချုပ်ရေးလုပ်ငန်းတွေကိုလှုပ်ဆောင်နေပြီဆိုတာနဲ့တနေ့အတွင်း IEC ကကရင်ကလေးငယ်ပေါင်းအယောက် 9,000 ကျော်ကိုကာကွယ်ဆေးတွေထိုးပေးနိုင်ခဲ့တဲ့ဆိုတဲ့အကြောင်းသတင်းပေးပို့ချက်မွန်ကရင်အဆက်ဂျိုင်းမြဝန်ဒေသမှာဘာလို့ကျောင်းတွေမဖွင့်နိုင်သေးတာလဲဆိုတာနဲ့ထိုင်းနယ်ဇက်ကုံတွယ်ရေးကိုမိုးရွာသွန်းမှုကဘလောက်ထိထိခိုက်စေတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရခိုင်ပြည်မောင်တော်အငူမော်လမ်းပေါ်ရှိအင်းတီနေချာဆောင်တပ်ဖွဲ့ခွဲနှခခ6စခန်းကြီးကိုအရခတ်တပ်တော်ရေကဆွန်လ6ရက်နေ့မနေ့ပိုင်းမှာအပြစ်သတ်သိမ်းပိုက်လိုက်ပြီးဖြစ်တယ်လို့ခိုင်လုံတဲ့တရင်ရင်းမြစ်ကပြောပါတယ်အင်းတီနှခခ6နေချာဆောင်တပ်စခန်းဟာမောင်တော်မြို့နယ်တောင်ပိုင်းမှာခြေစိုက်ထားပြီးအင်အား600လောက်ရှိတဲ့စခန်းကြီးတစ်ခုလည်းဖြစ်ပါတယ်ဒီအင်းတီစခန်းကြီးမကြစေဖို့ပင်လယ်ပင်ကိုနေပြည်တော်ကလက်နက်ကြီးပစ်ကူမှုတွေပေးခဲ့တယ်လို့လေကြောင်းကနေလက်ကျက်တိုက်ရဟင်းတွေနဲ့အချင်းချင်းပစ်ကူတိုက်ခိုက်ခဲ့ပေမဲ့နောက်ဆုံးမှာတော့အရခတ်တပ်တော်ရေကနေအောင်မြင်စွာသိမ်းပိုက်နိုင်ခဲ့တာလို့ပြောဆိုကြပါတယ်မွန်ပြည်နယ်ရေးမြို့နယ်မော့ကနင်ရွာကားစိတ်ရက်ွက်ထဲစစ်ကောင်စီတပ်ကပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြားရောက်ပောက်ကွဲမှုကြောင့်မိသားစုဝင်9ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကတန်လွင် time ကိုပြောပါရယ်ရေးမြို့နယ်အခြေဆိုင်စစ်ကောင်စီရဲ့အမှတ်136ခြေလင်တပ်ရင်းနဲ့အမှတ်319အမြောက်တပ်ကနေတိုက်ပွဲမရှိဘဲမော့ကနင်ရွာအနီးပတ်ဝန်းကျင်ကိုလက်နက်ကြီးနဲ့အလုံးကြီး20ထက်မနည်းရန်တမ်းပြစ်ခတ်ခဲ့တာဖြစ်ပါရယ်စစ်ကောင်စီတပ်ကပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီးတစ်လုံးဟာကားစိတ်ရက်ွက်ထဲကြားရောက်ပောက်ကွဲခဲ့တာကြောင့်အိမ်ထဲမှာအိတ်နေတဲ့မိသားစုဝင်9ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ Greenyville လွယ်ကော်မြို့နံပေါ်ဝင်ရက်ွက်ရှိဈေးမှာစစ်ကောင်စီလက်အောက်ခံဝန်ထမ်းနှစ်ယောက်ပြီးခဲ့တဲ့ဆွန်လ9ရက်နေ့မှာတနက်နေ့အပြစ်ခံရပြီးတဲ့နောက်ပွဲချင်းပြီးတေဆုံးသွားတယ်လို့လွယ်ကော်မြို့ခံတွေကပြောပါတယ်။တေဆုံးသွားသူတွေကတပ်တုတွင်ဝင်ကြီးဌာနကတွေ့ညွန်မှုဦးရင်ကျော်အောင်စစ်မှုလေယာဉ်ဦးစီးဌာနမြို့နယ်ဦးစီးမှုအရာရှိဦးစော်ငိမ့်လှတို့ဖြစ်ကြပါတယ်တေဆုံးသွားသူတွေရဲ့ရုပ်အလောင်းကိုတောင်ကြီးမြို့ကိုပြန်လည်တည်ဆောင်သွားပြီးဥယင်ကျော်အောင်ရဲ့ရုပ်အလောင်းကိုတော့နေပြည်တော်ကိုဆက်လက်တည်ဆောင်သွားတယ်လို့စစ်ကောင်စီရဲ့ဝါတာဖြန့် Telegram Channel တွေမှာဖော်ပြပါတယ်လက်ရှိအချိန်ထိပြစ်ခတ်သွားသူကိုတော့မသိရသေးပါဘူးအခုလိုစစ်ကောင်စီလက်အောက်ခံဝန်ထမ်းတချို့အသက်ခံရမှုကြောင့်ဝန်ထမ်းတွေကအသက်အန္တရာယ်ဆိုရင်နေကြရတယ်လို့ဆိုပါတယ်ရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မြို့မှာမြေမြုပ်မိုင်းပောက်ကွဲပြီးကြာသာရေးနေကအမျိုးသမီးတယောက်ဒဏ်ရာရရှိခဲ့ပါတယ်စီဆိုင်မြို့မြကန်တာရက်ွက်မှာမိုင်းပောက်ကွဲခဲ့ပြီးနေရက်ကိုပြန်လာတဲ့အသက်80ဝန်းကျင်အရွယ်အမျိုးသမီးက6ရက်ပြတ်သွားတယ်လို့ဒေသခံတွေကပြောပါတယ်လက်ရှိစီဆိုင်မြို့ပေါ်မှာတိုက်ပွဲတွေညင်နေလို့ဒေသခံတွေဟာနေရက်ကိုပြန်လာကြပေမဲ့မြေမြုပ်မိုင်းကြောင့်မကြာခဏထိခိုက်ဒေဆုံးမှုတွေဖြစ်နေကြပါတယ်မြန်မာတနင်္ဂနွေလုံးမှာဆွန်လ3ရက်နေ့ကစပြီးစစ်ကောင်စီကအခြေခံပညာကျောင်းများဖွင့်လှစ်ခဲ့ရမှာခုခံတော်လှန်စစ်ပြင်းထန်နေတဲ့ချင်းပြည်နယ်မှာတော့အခြေခံပညာသင်ကျောင်း38ကျောင်းပဲဖွင့်လှစ်နိုင်ခဲ့တယ်လို့ချင်းပြည်နယ်ပညာရေးဌာနတာဝန်ရှိသူတွေကပြောပါရယ်အခြေခံပညာကျောင်းတွေကိုဟာခါဖလန်းမင်းတပ်မတူပြည်နယ်တီးတိမ်မြို့နယ်တို့မှာဖွင့်လှစ်ခဲ့ပြီးကျောင်းတက်တဲ့ကျောင်းသူကျောင်းသားလည်းအနည်းငယ်ပဲရှိတယ်လို့နီးစပ်သူတွေကပြောပါရယ်ပလဲဝတ်တွန်းဆန်ထန်တလန်နဲ့ကံပလဲမြို့နယ်တွေမှာတော့ကြောင်းဖွင့်လှစ်နိုင်ခြင်းမရှိသေးဘူးလို့လည်းမြို့ခံတွေကပြောပါတယ်မြို့တော်ဟာခါမြို့မှာတော့အခြေခံပညာသင်ကျောင်း6ကျောင်းပဲဖွင့်လှစ်ထားနိုင်သေးတယ်လို့လည်းကြောင်းသားမိဘတယောက်ကပြောပါတယ်ပြီးခဲ့တဲ့နှစ်တုန်းကတော့မြို့နယ်ကိုမြို့နယ်ရှိတဲ့ချင်းမြင့်နယ်ထဲထန်တလန်ကလွဲပြီးကျန်တဲ့10မြို့နယ်မှာကြောင်းပေါင်း328ကျောင်းဖွင့်လှစ်ခဲ့တာဖြစ်ပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်
ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ဆက်ပြီးတော့သတင်းတွေကိုတင်ဆက်ပြီးသွားမှာပါ Greenie ပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ဟာဖွဲ့စည်းတည်ထောင်ခဲ့တဲ့တနည်းအတွင်း Greenie ပြည်တဲကမြို့နယ်၈ခုမှာအုပ်ချုပ်ရေးရန်ညားတွေလက်ပတ်နေပြီဖြစ်တယ်လို့ IEC ရဲ့ဥက္ကဋ္ဌခူဦးရေကတနည်းပြည်မိန်ကွန်းမှာပြောပါရယ်အသေးစိတ်ကိုတော့ကနရဝတီ Time ကမော်လင်းမြာသတင်းပေးပို့ထားပါရယ် Greenie ပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ဖွဲ့စည်းတည်ထောင်တာဂျာရာပတင်းလေးကတနည်းပြစ်ခဲ့ပြီဖြစ်ပြီးတနည်းပြည့်မိတ်ခိုးအမှာစကားပြောကြရမှာဩဂထခူဦးရေကထက်သွင်းပြောဆိုလိုက်တာဖြစ်ပါတယ်တနည်းတာအတွင်းမြို့နယ်ရှင်းမြို့နယ်မှာပါဝင်စိတ်ပါဝင်ထိုက်သောပြည်သူကိုယ်စားလှယ်တွေနဲ့အင်အားစုတွေအားလုံးပါဝင်တဲ့ပြည်သူခြေပြုတ်အုပ်ချုပ်ရေးရာနယ်ကိုဖွဲ့စည်းနိုင်ခဲ့ပါတယ် IEC ကဖွဲ့စည်းလိုက်တဲ့မြို့နယ်အုပ်ချုပ်ရေးကောင်စီတွေမှာအဖွဲ့ဝင်5ဦးကနေ6ဦးထိပါဝင်ပြီးသက်ဆိုင်ရာမြို့နယ်ကပြည်သူတွေရွေးကောက်တင်မြှောက်လာတဲ့ကိုယ်စားလှယ်၄ဦးကနေ6ဦးအပြင်ဒေသချင်းဆိုင်တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့မှကိုယ်စားလှယ်3ဦးတို့ပါဝင်ပြီးအုတ်ချုပ်ရေးရန်ညားတွေလက်ပတ်နေကြတယ်လို့ခူးဦးရေကပြောဆိုထားပါတယ်။အရင်အစိုးရဆက်ဆက်မြေပုံရ Greenie B မှာမြို့နယ်9မြို့သာရှိနေပေမဲ့ IEC ရဲ့အုတ်ချုပ်ရေးရန်ညားအောက်မှာမြို့နယ်16မြို့နယ်အထိရန်ညားလက်ပတ်ဖို့ရထားတာရှိပြီးလက်ရှိမှာတော့မြို့နယ်10ခုအတွင်းမှာအုတ်ချုပ်ရရင်တရားလည်ပတ်နေတယ်လို့ IEC ရဲ့အတွေ့အမှုနှစ်ဥပညာကပြောပါတယ်။ကုဒေတာကိုပို့ပြီးတော့မှအကမောက်တာဆိုတာအုတ်ချုပ်နယ်ဖို့အတွက်ကကျွန်တော်ကမြို့နယ်တွေကိုတိတိလေးဖြစ်အောင်၄မြို့နယ်ကိုခွဲလိုက်တော့ဗောနော်။ဟိုအဲ့လိုမျိုးပုံစံနဲ့လှုပ်ရတဲ့ပုံစံဖြစ်ပါတယ်ဗော။ဒါကလည်းဂျာကာလာမြို့နယ်ပဲဖြစ်တယ်။နောက်ပြီးတော့မှကျွန်တော်အတွင်ကုပြောင်းရေးကာလကြတဲ့ချိန်မှာတိုက်လျော်တဲ့အဆင်ပြေတဲ့မြို့နယ်တွေကိုပြန်လည်စုဖွဲ့မှာဖြစ်ပါတယ်ဗောနော်။ဒါကလည်း border up federalism ဘယ်လို border up governance approach ကိုတွားချင်းဖြစ်ပါတယ်ဗောဟုတ် IEC အနေနဲ့ကိုကကြမာကိုဖန်တီးခွေဒန်းတူညီမြခွေကိုပိုင်အုပ်ချုပ်ခွေစတာတွေကိုအခြေခံတဲ့ federal democracy လမ်းကြောင်းကိုလက်တွေ့ကျင့်သုံးနေတာဖြစ်ပြီး federal democracy ပြည်တော်စုတည်ထောင်ရင်းအတွက်အခြေခံကြတဲ့အုတ်ချုပ်ရေးစနစ်ကိုအုံမြင့်ချနေတာဖြစ်တယ်လို့လည်းခူးဦးရေကမိတ်ခိုးမှပြောဆိုထားပါတယ်။ Greenie ပြည်ဂျာကာလာအုတ်ချုပ်ရေးကောင်စီ IEC ဖွဲ့စည်းတာတနစ်တာကာလာထဲမှာတော့ပြည်နယ်ထဲမှာရှိတဲ့ကလေးငယ်ပေါင်းအယောက်9000ကိုကာကွယ်ဆေးတွေထိုးပေးနိုင်ခဲ့တယ်လို့ IEC ရဲ့ဥက္ကဋ္ဌခူးဦးရေကပြောပါတယ်။ဒီကြောင့်ကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကစမရပြောပြထားပါတယ်။ကိုရီနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီဖွဲ့စည်းတဲ့တနေပြည်မိဘပြည်သူတွေစီကိုပြောကြားတဲ့မိခွန်းထဲမှာ IEC ဥက္ကဋ္ဌခူဦးရေကအခုလိုထပ်သွင်းပြောကြားခဲ့တာဖြစ်ပါတယ်။2023 2024ခုနှစ်တွေအတွင်းမှာကေနေပြည်အဝေါ်အဝိုင်းအတွင်းကလေးငယ်ပေါင်း9000ကိုကာကွယ်ဆေးနှစ်ကြိမ်ခွဲပြီးထိုးနှံပေးနိုင်ခဲ့ပါတယ်။တို့ထဲမှာကချိလက်နေပြည်သူတွေအနေနဲ့ကျန်းမာရေးဝန်ဆောင်မှုတွေကိုလက်လမ်းမီစေဖို့အတွက်ဆေးခန်းတွေကိုတိုးချဲ့တာအပြင်နယ်လက်ဆေးကုမှုလုပ်ငန်းတွေကိုလည်းဆောင်ရွက်လျက်ရှိပါတယ်။ကလေးတငယ်တွေအတွက်ကာကွယ်ဆေးထိုးနှံတာတွေလှုပ်ဆောင်နိုင်ခဲ့တဲ့အပြင်တောင်းနှစ်ချီတဲ့လူနာတွေကိုလည်းဆေးကုသမှုပေးနိုင်ခဲ့တယ်လို့ဆက်ပြောပါတယ်။ကျမ်းမာရေးကဏ္ဍအနေနဲ့ကျမ်းမာရေးဌာနကိုဖွဲ့စည်းပြီးကရင်ပြည်တွင်းမှာရှိတဲ့ကျမ်းမာရေးအစုအဖွဲ့တွေနဲ့ပူးပေါင်းဆောင်ရွက်ပြီးခြေကံကျမ်းမာရေးမှုဆောင်မှုအပြင်ကုသရေးနဲ့ကာကွယ်ရေးလုပ်ငန်းတွေကိုဆောင်ရွက်နိုင်ခဲ့ပါတယ်။တနိဒာကလအတွင်းကရင်ပြည်တဝမ်းမှာဆေးကံပေါင်း60ကျော်နဲ့ပြည်သူဆေးရုံတရုံကိုဖွင့်လှစ်နိုင်ခဲ့ပါတယ်။ဆေးရုံဆေးခန်းတွေကနေပြည်သူနဲ့တော်လာရေးရဲဘော်ပေါင်း9000ကျော်ကိုကုသမှုပေးနိုင်ခဲ့ပါတယ်။ဒါအပြင်ထိခိုက်ဒဏ်ရာရသွားတဲ့မတန်ဆွဲပြည်သူတွေနဲ့တော်လည်ရဲဘော်တွေအတွက်ခြေသူတက်စစ်ပေးတာခြေသူတက်စစ်ရေးဆိုင်ရာအလုံယုံနဲ့ဤပညာဆိုင်ရာသင်တန်းဖွင့်လှစ်မှုတွေအပြင်လဆင်စာနာရိတ်ခါပတ်ပူမှုတွေကိုလည်းကျန်းမာရေးဌာနကကြိုးပမ်းအကောက်အထည်ဖော်နေတယ်လို့ IEC ဥက္ကဋ္ဌကပြောပါတယ်။ Greenie ပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC အနေနဲ့တနစ်တာကာလာအတွင်း Greenie ပြည်နယ်ထဲကမြို့နယ်ရှိမြို့နယ်မှာကျန်းမာရေးဝန်ဆောင်မှုတွေအပြင်ပညာရေးတရားဥပဒေစိုးမိုးရေးစတဲ့အုပ်ချုပ်ရေးလုပ်ငန်းတွေနဲ့လူမှုရေးလုပ်ငန်းတွေကိုလှုပ်ဆောင်နိုင်ခဲ့တယ်လို့ IEC ကဆိုပါတယ်။ကျောင်းဖွင့်ရာသီကိုရောက်ပေမဲ့လည်းဂျိုင်းမြစ်ဒေသကတချို့ရွာတွေမှာအစိုးရကျောင်းတွေမဖွင့်နိုင်သေးဘူးလို့ဒေသခံတွေကပြောပါတယ်။ဘာကြောင့်မဖွင့်နိုင်တာလဲဆိုတာကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောက်ဝတင်ဆက်ပေးထားပါတယ်။
မောင်နဲ့ကင်းပင်နဲ့စာဂျမ်းမြင့်တေတာမှာဆိုရင်ကျောင်းဖွေးရာတရနေပေမဲ့လည်းကော့ပိန်ကော့ပောင်းနဲ့ကော့ပလိုင်ကြီးရောက်မှာရှိတဲ့စာတင်ကျောင်းတွေကတော့လုံချော်ရဲ့အခြေအနေကြောင့်စာတင်ကျောင်းတွေမဖွေးလည်နိုင်သေးဘူးလို့ဒေတာခန်တွေကဆိုပါတယ်အဲ့ဒီဒေတာမှာတော့အခုချိန်ထိကိုပလိပခတ်နေမီဖြစ်နေတဲ့အတွက်ရောက်ဝေကနေဆရာဆရာမတွေမလာရည်တလို့အောက်ထိုင်းသူတွေနေနဲ့လဲကလေးတငယ်တွေပညာဆက်လက်သင်ယူဖို့ကလုံခြုံမှုမရှိနေတဲ့အတွက်ရော်ဖုံးကြီးကြမှာပဲမွန်စာပေကိုသင်ယူနေတယ်လို့ကော့ပိုင်းဒေတာခန်သူကအခုလိုဆိုပါတယ်ဖေစာဘီဂရန်ဘွနော်ဒလာပတ်ကော့ပွင့်ကော့ပါဖေဖေစော့ပလိုက်တဲ့ဖေလေဆော့ဟာကိုပတ်ဖို့ဒလာတေဟာဘူတမယံကြီးအပြင်ကံကလမ်းတွေဘူတီးလိုက်တော့ဒီဆူရချောင်းဖွေးသေးဘူးနော်တိကျတော့တင်ကြီးကျောင်းတို့တီလုံချုံရေးပါပဲတိကျတာကလည်းပြိပခနေပြီဖြစ်တဲ့အတွက်ဒီဆက်ချင်းငင်းကွမ်းလေးမလာရေးချပြီးဘူးနော်ဒီတော့ဒီပါလေးကလည်းချုံအပ်ဖို့အဆင်ချသေးဘူးဆိုတော့လေဒီဆူရချောင်းနဲ့လည်းဖြစ်သေးဘူးဒီဆူလို့စေကဒီရာကဖွင့်ချောင်းမှာပဲတာမင်းတို့ကတော့ဘာမှမစားတဲ့ဒီဝေးရှိတဲ့ဒီပါလေးကတော့တန်းကွမ်းတာဒီနန်းကွမ်းတာပြီးရတာချောင်းကိုအမှုစားတယ်ဟုတ်ကဲ့ကျမ်းမြေတည်တာမှာဆိုရင်အစိုးရစာတင်ကျောင်းပေါင်း30ခါရှိနေပြီးတော့ပြီးခဲ့တဲ့နှစ်နဲ့နှိုင်းယှဉ်ကြည့်ရမယ်ဆိုရင်ကျောင်းဖွင့်နှောင်းက90ရာခိုင်နှောင်းလောက်ပဲရှိနေတယ်လို့ကျမ်းမြေတည်တာကဆရာမတူကဆိုပါတယ်။ဒါပြီးလက်ရှိကျောင်းဖွင့်နိုင်တဲ့ဒေတာဖြစ်တဲ့ကော့တာတရနာသမသစားတဲ့ဒေတာမှာတော့ကျောင်းဖွင့်နေပေမဲ့လည်းကျောင်းတက်နှောင်း10ရာခိုင်နှောင်းခါတာရှိနေပြီးတော့ကလေးတော်တဲ့လောင်ချမှုမရှိနေဘူးလို့ကျမ်းမြေတည်တာကလည်းကျောင်းဆရာတူကဆိုပါတယ်။la pacco sacco so crinna tamsa no no si so tamen pacco pai te po e mo e ne tan ma ta e di ai ta ya pai le nom ne ti chao na ta ta da ne chu ga ti myo ga chao pyo na ne chi ma pai sai ne ne ga ban ga chao de pai pa ta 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 ရော်ရဲ့အဝင်ထွက်နေရာတွေမှာစစ်ကောင်စီတပ်သားတွေကနေ့တိုင်းစခန်းချစစ်ဆေးနေပြီးတော့တခါတလေညပိုင်းအချိန်တွေမှာလည်းရန်တမ်းပစ်ခတ်မှုတွေလည်းရှိနေဆဲဖြစ်တယ်လို့သိရပါတယ်ရှင်။ထိုင်းမြန်မာနယ်စပ်ကုန်းသွယ်ရေးလမ်းပိုင်းတွေမှာမိုးရွာသွန်းမှုတွေကြောင့်လမ်းပျက်စီးမှုတွေရှိလာလို့ထိုင်းကုန်စီစီစဉ်မှုနောက်နေကြန့်ကြာတာတွေဖြစ်ပေါ်နေတယ်လို့နယ်စပ်ကုန်းတွေရင်းနဲ့ရင်မောင်းတွေကတန်လွင်ထိုင်းမှုပြောကြပါတယ်။အီမီဇန်ကသတင်းပေးပို့ထားပါတယ်။နိုင်ငံနေဆက်ကုံသွေးကြီးရဲ့အဓိကလမ်းပိုင်းဖြစ်တဲ့အာရှလမ်းမကြီးကိုတိုက်ပွဲတွေကြောင့်ဖျက်ဆီးသွားလာခွင့်ကန့်သက်ထားတဲ့အတွက်ထိုးကော်ကူလမ်းပိုင်းနဲ့အရင်လမ်းဟောင်းတွေကိုပြန်လည်အသုံးပြုနေရတာပါ။အဲဒီလမ်းပိုင်းတွေကလည်းမိုးရွာသွန်းမှုကြောင့်ကားလန်းဆူဆူရွရွပျက်စီးလာတာ၊မြေကျွန်းတာ၊ဘွတ်တာပြီးလမ်းချောတာအပြင်မိုးတအားရွာသွန်းပါကဖျက်ဆီးလို့မရတာတွေရှိတဲ့အတွက်ကုံစီစစ်ဆင်မှုကြံ့ကြာမှုတွေဖြစ်ပေါ်နေတာပါ။ကုံသွေးလမ်းပိုင်းပျက်စီးမှုကြောင့်တရက်ခီးကို9ရက်လောက်သွားလာနေရပြီးထိုးကော်ကူလမ်းပိုင်းဆိုရင်လုံးဝသွားလာလို့မရတဲ့အခြေအနေနဲ့ကြုံနေရတယ်လို့ကုန်တင်ရင်မောင်းတဦးကပြောပါတယ်။လမ်းကြောင်းကအခုကတော်တော်လေးကျုံကားရအောင်လမ်းကပြက်နေတယ်ကျွန်တော်တို့လေခွင်းလမ်းမောင်းလည်းမောင်းရတယ်ဒီကျွန်တော်တို့လောဘကြံလည်းမောင်းလည်းမောင်းရတယ်အဲ့လိုမျိုးကတိတ်တော့စားစားနာတယ်ကွာသွားတာအဲ့ဒါလမ်းဟောင်းသက်ကုတ်ကသွားလို့မရတော့ဘူးကားသားလေးတွေတော့မှပုံမှန်ဆွန်ဆက်နဲ့ဆွဲဆွဲနေရတယ်လည်းမိုးကြတာနဲ့တော့အရင်တစ်ပတ်ကတောင်ပေါ်မှာကြီးကို9ရက်ကြာခဲ့တယ်။နည်းနည်းမိုးလေးပွဲလိုက်တာနဲ့ဒီကောင်ဆက်လက်ပြော။အဲ့ဒါမြစ်ကြီး6မှာလာတာအဲ့ဒါ9ရက်ကြာခဲ့တယ်။နေဆက်ကုံသေးတူကလည်းကုံသွေးလမ်းမိုင်းခက်ခဲတွေနဲ့အတူထိုင်းဘက်ငွေစည်းနှုန်းအစမတန်မြင့်တက်နေတဲ့အတွက်ကုံသွေးမှုရနာရမယ့်အခြေအနေနဲ့ကြုံနေရတယ်လို့တန်လွင်တိုင်းကပြောပါတယ်။အော်လောကတော့တော်လို့မရဘူးခင်ဗျာ။ဘာလို့တူရတာပေါ့အဲ့ဒါကိုဆွေးနွေးမလို့ဘာကိုလိုက်လို့ပြင်ရော။ဒါလေးကတော့ပြန်ပြရတယ်ဟာမရှိဘူး။ဒီလမ်းမှာဆင်းမရဘူး။မြောက်ရအဆင်းမရတက်မရဘူး။ခါကြတော့ကိုမမောအိုက်ကတော့လုံမချင်းနေတယ်နားမိကြတာပေါ့။နားတော့မေပေါ့။အကြမ်းမေပေါ့။တို့ဒီနားတော့မေပေါ့။ရှိရှိရလေးထိုးရောမော။မပြောကိုမရှိကားလေးနဲ့တော့ရတော့ဒီကောင်တော့မဆွေးဝဲနဲ့ထိုးရောမော။ဆင်းမပါလေ။ဘာလို့မလုပ်ရှိတာ။အခုလိုမြောက်ရီမြို့ကိုသွားလာတဲ့လမ်းကြောင်းဟာလက်ရှိမိုးဝင်ကာလမှာပဲပျက်စီးမှုများနေတာကြောင့်မိုးလေကာလမှာသွာလာဖို့ပုံပုံခက်ခဲလာနိုင်တယ်လို့ကုံစီစစ်စစ်မှုတွေပါတိတိသာနှေးကွေးလာနိုင်တယ်လို့သူကဆက်ပြောပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။